မြို့ကိုတော့ရပြီမြို့ကိုတော့ရပြီငါတို့ဘသူကိုပြီးခဲ့ရတယ်လဲမြို့ကိုတော့ရပြီငါတို့ဘသူကိုထားခဲ့ရလဲမြို့ကိုတော့ရပြီခြေတော့ပြန်မရတဲ့ကောင်နဲ့အသက်ပြန်မရတဲ့ကောင်နဲ့မြို့ကိုရပြီထမ်းလာတဲ့စစ်ပကတ်တွေကငါမရတော့ဘူးတငယ်ချင်းဆိုတဲ့ညီးတန်ပြန်ကြရတယ်မြို့ကိုတကယ်ရပြီလို့ကြားတယ်အသက်တွေအများကြီးကိုလည်းတကယ်ပြီးခဲ့ရတယ်မြို့ဟာမိโกငွေတွေကြားမှာတိတ်ဆိတ်နေတယ်သူရဲကောင်းရဲ့ရုပ်အလောင်းဟာအလံတော်အောက်မှာမျက်စိမှိတ်နေတယ်မြို့ကိုတော့ရပြီတဲ့ဒီသတင်းတွေပလူပြန်ခဲ့အပြီးမှာနိုင်ငံရဲ့တနေရာရာကမိသားစုတစ်ခုမှာတော့အားကိုးစရာမိသားစုဝင်တယောက်အဲ့ဒီမြို့နားမှာပဲပျောက်ရှာသွားခဲ့ရတယ်တင့်သူ